สุราเนี่ยเป็นเซ็งเหมือนกันว่ะดีกว่าแค่มาด่าสุราตัวเลี้ยวอี้ป่าล่ะนี่ในงานการมาเลยสุราเนี่ยยังต้องช่วยลาบีดิตอนมีดาก้าเลยช่วยตายยาวเดอะไรมีเลยก็เข้ามาครับสิโน่เนี่ยเลยก็สามารถใส่ใจก่อนเนาะแต่ชาช็อตเนี่ยก็เป็นลู่ลู่ยาบีเวลู่ยาของที่กูซีซั่นที่ท่าบาร์เลยค่ะโอ้เจ้าที่มายาวไม่ได้แปลนี่กูกูไรเนี่ยต้องเนี่ยกูกูไรเนี่ยใส่ใจเลยกูไรเนี่ยสาบิดแต่แกเป็นลู่ยาเลยสุดแปลนกูไปเจ้าที่มายุ่งเชื่อมยาวไม่ได้ครับสุรามาอัฟราซิสสาบิดกับยี่จี้อาบีเดด้วยคุณลู่อัฟราซิสสาบิดกับเขาสั่งจะใส่ปวดท้องลายด้วยเลยกูช่วยดูนี่เนี่ยโอ้ยาวใส่นี่นี่เนี่ยกระบะมันยังมีบาร์เลยคุณยาคัสตอมอะไรนี่เนี่ยอาชีพอะไรแบบนี้ล่ะแบบพี่เจมส์ที่เรามีเนาะสุราตีเนาะยังพี่อะไรเลยได้ก็จะยังสิ้นปีแล้วเนาะช่วงนั้นเจ้าเราพี่แกนี่ก้าวเนาะพี่แกนี่นะเราเนื้อสัตว์งาละใบงาเจ้าเราแม่ลิมาเจ้าเราทราบเลยเนี่ยแต่ตอนนี้จู่ๆมาได้ยังงงมาเจ้าเราลาบิโดแค่มันต้องเชื่อมีคนอะไรดับสุราเนี่ยเป็นเซ็งเหมือนกันว่ะเลยสอบบางทีเราตีกันแค่มาสุราตัวเลี้ยวยี่ป่าตานี้ยี่ป่าแบบสุราตีแต่เนาะไปดูยังพี่อะไรเลยได้ก็จะยังสิ้นปีแล้วเนาะကျွန်တော်တို့ကတော့ဒီနေ့ဆိုလာပါဝါရဲ့ပုံမဲလေးကိုပေါ့နော်အလက်ထရောနစ်ဆိုင်ပိုင်ရှင်တယောက်အနေနဲ့လာပြီးတော့မတက်ရောက်တာဖြစ်ပါလေခင်ဗျာအခုနောက်ပိုင်းဆိုဆိုလာကျွန်တော်မြင်တာတက်တာပဲနိုင်ငံတကာမှာလည်းဆိုလာတွေကအရင်တုံးဆွဲလာပြီလေတော့မီတာကောက်ကိုလည်းချွေတာရရောက်တယ်အဲ့လိုမျိုးလေးပေါ့ကောင်းပါတော့လက်ရှိကတော့ကိုပေါ့ဒီကဒဲကြီးရိုဘိုတစ်တရားလေးကိုအားပေးထားတယ်ပေါ့နော်အခုဒီနေ့လည်းနှလုံးအားပေးဖြစ်ပါလေခင်ဗျာအဲ့နေ့ကကျွန်တော်လောက်တော့ brand တစ်မျိုးနှစ်မျိုးပဲကျွန်တော်လောက်ခဲ့ကြတာ။အဲ့တော့ကျွန်တော်ဒီရန်ကုန်ကိုလာပြီးတော့ဖွင့်ရတဲ့ရည်ရွယ်ချက်က brand ဆောင်သွားလို့ကျွန်တော်လောက်ကြတယ်လို့မင်းဒီမှာကဟိုလူအတန်းစားအလွာစုံတယ်ပေါ့နော်။စုံတယ်အဲ့တော့လိုအပ်ချက်တွေကလည်းတင်နေရတဲ့တင်နေမတူကြဘူး။အဲ့တော့ကျွန်တော်အဲ့အလွာစုံတယ်ပဲအစုံမှာကျွန်တော်တို့ဝန်ဆောင်မှုဘယ်လိုပေးလို့ရမလဲဆိုတဲ့မေးခွန်းကိုမေးပြီးတော့မှကျွန်တော်ဒီမှာ brand အစုံကျွန်တော်တို့ရောင်းချပြစ်သွားတာပါဗျာ။စင်တော့အနေနဲ့လည်း customer တွေစိတ်ကြိုက်ပေါ့နော်အဲတခြား pro ဒီ shop တွေနဲ့ကိုယ်ပဲလုပ်လို့ရပြီဝယ်လို့ရအောင်ဒီကိုစီစဉ်ပေးထားပါတယ်ဟုတ်တကယ် solar battery inverter တွေကိုပစ္စည်းမဲ့ဇီနိုမဂန်ဆောင်နဲ့လက်လီလကားတို့ရောရောင်းချဖြန့်ဖြူးပေးနေတဲ့ကုမ္ပဏီပဲဖြစ်ပါရဲ့ရှင်။အဲဆိုလာပြောင်းဖို့အစီအစဉ်ရှိပါဆင်ရှိပါအခုလက်တော့ဒါမီးဆက်ပေါ့နော်မီးဆက်တုံးဖြစ်တယ်ဒါဆိုလာပြောင်းဖို့အခုဆိုရင်ဒါကုပေါ်ရိုက်ဆက်ဆိုလာကုမ္ပဏီရှိတဲ့ခါကျတော့ never discount မှာတောင်းလို့ရပါဘူး။ဟောလက်ရှိကျွန်တော်တို့ကဟိုပေါ့နော် one shot service ကျွန်တော်တို့ဒီမှာရပါတယ်ပစ္စည်းဝယ်ရုံနဲ့မဟုတ်ဘဲနဲ့အဲ service တောက်ကြည့်ပေးတာတက်ဆင်ပေးတာပြီးတော့ after sale service တွေပေးတာအဲ့ဒီအထိကျွန်တော်တို့အလုံးစုံ one stop ပေါ့နော်ပစ္စည်းရောင်းရုံနဲ့မဟုတ်ဘူး after sale နဲ့မဟုတ်ဘဲနဲ့ service ပါကျွန်တော်တို့ကထပ်ပြီးတော့ရှိပါတယ်ဗျာ။ဘာလို့လဲဆိုတော့ကျွန်တော်မန်လေးမှာကျွန်တော်တို့က service က24 hour service ကျွန်တော်တို့ပေးပါတယ်။ installation ကျွန်တော်ယူထားလို့ရှိရင်24 night အတွင်းမှာကျွန်တော်တို့ကတစ်ခုခု error တက်ခဲ့လို့ရှိရင်ကျွန်တော်ကိုယ်တိုင် 24 night အတွင်းမှာရအောင်ဖြေရှင်းပေးတယ်။ဖြေရှင်းပေးလို့မရတဲ့အနေအထားမျိုးဆိုလို့ရင်3ရက်ပေါ့နော်။ရုံဖွင့်ရ3ရက်အတွင်းမှာကျွန်တော်အစားထိုးယူနေပေးတယ်။အဲ့ဒီ service ကလက်ရှိရန်ကုန်မှာတော်တော်များများမပေးကြသေးတဲ့ service တစ်ခုပါပါ။အဲ့ဒီဟာကိုကျွန်တော်ဒီမှာကျွန်တော်မန်လေးပုံစံအတိုင်းပေါ့နော်။ကျွန်တော်တို့မူအတိုင်းပဲရန်ကုန်မှာကျွန်တော်တို့အဲ့ဒီအရသာကိုလူတိုင်းကိုကျွန်တော်ကခံစားနေကြတာသိသိရှိနေတာကျွန်တော်တို့ရဲ့ရည်ရွယ်ချက်ကကျွန်တော်တို့စင်ထားတဲ့ solar installation စင်ထားပြီးရင်ကျွန်တော်တို့မေ့လို့ရတယ်အဲ့လိုမျိုးဖြစ်အောင်ဒီကျွန်တော်ရည်ရွယ်ထားတယ်အဲ့ဒါဆိုတို့မှမီးလာတယ်မီးပြတ်တယ်ဆိုတော့ worry လုံးဝမရှိရဘူးပေါ့နော်အဲ့လိုမျိုးဖြစ်အောင်ဒီကျွန်တော်တို့ service ပေးဖို့အတွက်ကျွန်တော်ရည်ရွယ်ပြီးတော့ရန်ကုန်ရောက်လာတာပါဗျာမာတော့လက်ရှိမှာအပေါဆုံးကတော့ဒီ residential level မှာတော့ grow up ပေါ့နော် grow up ပြီးတော့လို့ရှိရင်ကျွန်တော်တို့ main distributor ယူထားတဲ့ LV.sun ရှိမယ်အဲဒီကတော့ကျွန်တော်တို့ကဟိုကိုယ်စားလှယ်လေးယူထားတဲ့ service လေးကျွန်တော်ယူထားပြီးတော့တော့ fully running fully service ကျွန်တော်ပေးပါတယ်ပြီးတော့နောက်တဲ့ brand တွေက SRN ရှိမယ်ပြီးတော့ longless sun show ရှိမယ်ပြီးတော့ sun show ရှိမယ်ပြီးတော့အခုနောက်ထပ်သစ်ထွက်တဲ့ battery တွေရဆိုပြီးကိုယ်ဒီတို့ဘာလို့အဲ့လိုမျိုးတွေလည်းရှိပါတယ်ဒါကတော့အစုံပေါ့ပြီးတော့ shutdown sunကျွန်တော်တို့ဒီမှာလည်းကျွန်တော်ရှက်တော့ဆက်လည်းကျွန်တော်ရောင်းပေးထားပါတယ်ဗျ။ဟုတ်ဟုတ်။ဟိုကျွန်တော်ဒီမှာရောင်းပေးတဲ့ brand တွေဒီကိုကိုတိုင်းလည်းသုံးတယ်။ကိုကိုတိုင်းလည်းစိတ်ချတယ်။ကိုဝင်လည်းစားပစ်တကယ်ပေးလို့ရတယ်ဆိုတဲ့ brand ကိုပဲကျွန်တော်ဒီမှာရွေးချယ်ပြီးရောင်းပေးထားတာပါဗျ။အဲကျွန်တော်တို့ဆိုင်ပါဆိုရင်လည်းအများဆုံးကတော့ Avitosan brand ကတော့ရောင်းရတယ်ပေါ့နော်။အဲလက်ရှိမှာတော့ကျွန်တော်ရဲ့ဒီဆိုင်မှာလည်း Avitosan brand လေးကိုလည်းတက်ထားတာရှိရဲ။နောက်ပြီးတော့ကျွန်တော်ရဲ့တခြားအလုပ်မှာလည်းပေါ့နော်ဒီ Dairy ကိုလည်းတက်ထားတာရှိရဲပေါ့။အော်ဆိုလာနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကလက်ရှိသုံးနေတဲ့အတွေ့အကြုံရောရောင်းတဲ့အတွေ့အကြုံရောရှိပါတယ်ခင်ဗျ။
ว่าอันนี้เราเจอเราว่าดีมาเจอเราว่าเลชี่เจอเราเซนาร่าละ5กิโลอ่ะเต็มหมดเนาะ 3.25 อันนี้ก็นี่พี่รอ5เกวี 1,000 เกวีที่เราลดลงอย่างได้เซอองน้องพี่ส่วนเรากิโลว่า500อันนี้เรากางๆเลยรันได้มาเลยอ่ะอะคือเลชี่เราด้วยยีมันจักอ่ะ1มกะวะโปรเจกต์ปะเนาะมกะวะโปรเจกต์นี่พี่อ๋องนี่เราก็ซะผู้โหดีมายังว่าแพลนซีซั่นนี้บาเลยเปียโปรโมชั่นเนี่ยก็เราดิแพ็คเกจนี่ตรีปิ๊อปะเนาะซีรีส์ดิโปรดักต์ดิซีรีส์ช็อปไปทาမျိုးนี้นะแล้วก็อะตาวปะเนาะกิฟต์ปะพาวเวอร์แบงค์นี่เล่นส่งไปทาမျိုးนี้เลยลงไปทาบาเลยอ่ะกวยละสุดากะดาก็တော့ตรุอีวะปะเนาะแฟคทอรี่บ่เมนแฟคทอรี่อ่ะไปได้แบรนด์เนี่ยตะคู่ตะตัดชื่ออ่ะปะเนาะแล้วตะชู่อินเวอร์เตอร์ก็ตะเน็ดไปได้ตะชู่อินเวอร์เตอร์ก็18ล่ะไปได้ตะชู่อ่ะ2เน็ดไปได้ตะชู่อินเวอร์เตอร์5เน็ดที่ไปได้แล้วบลูเบ้แบรนด์นี้ดีกว่าช้าๆเราเบิกก็มาเปลี่ยนไปได้ตรงเราเราเนี่ย one stop installation อยู่ด้วยเช่นแบรนด์นี้วันนี้อ่ะโกมูเบิกก็ไปที่ปิสิไม่ไปที่ปิสิเราเบิกก็ฟูลีซาไปเปลี่ยนไปได้ครับเออตะไกลโลเราเนี่ย installation ลงทําลงเช่นไอ้แบรนด์นี้วันนี้อ่ะด้วยมาเออละตะคู่จังหมดเลยปะเนาะเช็คแค่ลงเช่นเรา1 to 1เช็งပြီးတော့ကျွန်တော်အစားတို့ယူနေပါကျွန်တော်ပေးပါတယ်အဲ့ဒီ installation တွေပါအဲ့ဒီစားပေးပါကျွန်တော်ပေးပါတယ်ဗျာလူသားတော်တော်စုံနေပေါ့ရင်တော့ line ပေါ်မှာပေါ့နော်တက်မဲ့ချိန်မှာရှာကြည့်ရပေါ့နော်ရှာကြည့်တဲ့ချိန်မှာဘယ်ဟာကောင်းနေပေါ့နော်ဒါကွန်တွင်းတဲ့ကုမ္ပဏီအများကြီးတက်မှာတော့ဒီ solar power ပထမစိတ်ဝင်စားတယ်ပေါ့စိတ်ဝင်စားပြီးကိုဈေးနှုန်းလေးပေါ့နော်တောင်းကြည့်ရနောက်စကားပြောကြည့်ရနောက်ဈေးရောပါစကားပြောကြည့်အဆင်ပြေတော့အားပေးပြတာပေါ့နော် ready ပါ 3, 2, 1လောက်ကောင်းတဲ့နေ့ကျမတို့ချီးမြှောက်ကုန်ပြုပေးကြပါအောင်ရှင့်အခုချိန်မှာတော့ Solar Power ရေကုန်ရှင်အောင်အောင်မြင်စွမ်းနဲ့ခွင့်လိုက်ပြီးဖြစ်ကြောင်းရှင်းညာပါရရှင့်ပို့ပြီးတော့မှပေါ့နော်ဟိုကောင်းမွန်တဲ့ service တွေကိုဒီသုံးဆွဲသူတွေတန်းဟိုပေးနိုင်တဲ့အတွက်လည်းအများကြီးဝမ်းသာမိပါတယ်ခင်ဗျာပြောတယ် Solar မှာ After Sales Service ကအရေးကြီးတာဖြစ်တဲ့အတွက်ခုလို After Sales Service ကောင်းကောင်းဆိုင်တဆိုင်ပေါ်ထွက်လာတဲ့အတွက်လည်းကျွန်တော်တို့ကသုံးဆွဲသူအနေနဲ့ရောကျွန်တော်တို့ရဲ့ရောင်းဆိုင်နေနေတဲ့အတွက်ပါဝမ်းသာမိပါတယ်ခင်ဗျာအဲမန်လေးမှာအာဘီဘီသားကက်စမာတွေကတော့ဟိုကျွန်တော်တို့ Right Customer ကိုဖြစ်နေပါပြီကျွန်တော်တို့နေအနေနဲ့ကြတော့ကျွန်တော်ကအရန်ကိုရင်းနှီးကျောင်းဝင်တဲ့ Customer တွေအထိကိုကျွန်တော်ဖြစ်ကြပါတယ်အဲဆိုအဲ့ဒီအတွက်လည်းမန်လေးရဲ့ Customer အားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ရှိပါတယ်ဗျဟုတ်ရန်ကုန်ကိုလည်းအဲ့လိုမျိုးရင်းနှီးကျောင်းဝင်တဲ့ Customer တွေအထိဖြစ်သွားအောင်ဒီကျွန်တော်ရည်ရွယ်ထားပါတယ်ကြိုးစားပါမယ်လို့အဲ solar power ရေကုန် showroom မှာလာဝယ်တဲ့ customer များအားလုံးကိုစိတ်ကျေနပ်မှုရအောင်လို့ညီမတို့ဒီ showroom တင်အယောင်တင်ရနေပြီးတော့အကောင်းဆုံးဝင်ဆောင်မှုပေးနေပါမယ်ရှင်။ကိုမျိုးရဲ့တခြား company တွေမှာဒါ solar ပစ္စည်းတွေအရင်ကရောင်းမိတာနော်။ရောင်းမိတာဆိုအခုဆိုလို့ရှိရင်တော့ဒါ solar power ဆိုပြီးတော့တီးတန့်တေးချာချာကြီးလုပ်လိုက်တဲ့ခါကျတော့လာပြီးတော့နော် customer တွေအနေနဲ့လည်းဒါချိရပဲဖြစ်လေးလာတာပဲဖြစ်ဖြစ်များများလာဝယ်တာပဲဖြစ်ဖြစ်ပို့ပြီးတော့စိတ်ချမ်းသာကြကောင်းရအောင်နော်။အများကြီးအများကြီးအောင်မြင်မယ်လို့ယုံကြည်ပါတယ်။